တရားဟောရာကျမ်းအခန်းကြီး၄အိုဣသရေလမြို့သားတို့သင်တို့သည်အသက်ရှင်၍သင်တို့ပိုပြီးကိုးကွယ်သောဖယားသခင်ထာဝရဖျားပေးတော်မူသောပြည်ကိုဝင်စားမည်အကြောင်းသင်တို့ကြင့်စရာဖို့ငါတွင်တင်သောစီရင်ထုံးဖွဲ့ချစ်တို့ကိုနားထောင်ကြလော့ငါမှထားသောစကား၌သင်တို့သည်အသက်မသွင်းရအလင်းမနှုတ်မပေးရငါမှထားသည့်အတိုင်းသင်တို့ဖယားသခင်ထာဝရဖျား၏ပညာတော်တို့ကိုစောင့်ရှောက်ရကြမည်သာရဖျားသည်ပါလပေကူရကြောင့်ပြုတော်မူသောအမှုကိုသင်တို့သည်ကိုယ်တိုင်မြင်ရကြပြီပါလပေကူရ၌စီးကပ်တော်သူအပေါင်းတို့ကိုသင်တို့၏ဖျားသခင်သာရဖျားသည်သင်တို့အထက်ကတုတ်တင်ပေရှင်တော်မူပြီသင်တို့ဖျားသခင်သာရဖျား၌မှီဝဲသမျှသောသင်တို့မူကားယနေ့တိုင်အောင်အသက်ရှင်ရကြ၏သင်တို့သည်တွား၍ဝင်စားသောပြည်၌ကျင့်စရာဖို့ငါ၏ဖျားသခင်ထာဝရဖျားမှားထားတော်မူသည့်အတိုင်းစီရင်ထုံးဖွဲ့ချက်တို့ကိုသင်တို့အားငါတွင်သင်ပြီတို့ဖြစ်၍ထိုပညာတရားတို့ကိုကျင့်ဆောင်ကြလော့တို့ပြုလျှင်ထိုပညာတရားရှိသမျှတို့ကိုကြားရသောလူမျိုးများရှိမှသင်တို့၏ဉာဏ်ပညာသည်ထင်ရှားလိမ့်မည်သူတို့ကလည်းဤကြီးမြတ်သောလူမျိုးသည်အကယ်စင်စစ်ဉာဏ်ပညာနှင့်ပြည့်စုံသောအမျိုးဖြစ်ဟုဆိုကြလိမ့်မည်ငါတို့သည်ဆုတောင်းလေရာ၌ငါတို့ဖျားသခင်ထာဝရဖျားကြည်ရှုပြုစုတော်မူခြင်းကျေးဇူးကိုခံရသည်နည်းသူအခြားသောဖျားကြည်ရှုပြုစုသောကျေးဇူးကိုအဘယ်မီသောလူမျိုးကြီးခံရသနည်းငါသည်ယနေ့သင်တို့၌ထားသောတရားအပေါင်းနှင့်အမျှဖြောင်းမတ်သောစီရင်ထုံးဖွဲ့ချက်တို့ကိုရသောအဘယ်လူမျိုးကြီးရှိသနည်းသင်တို့သည်ဟောရဲ့အရက်မှာသင်တို့၏ဘုရားသခင်ထာဝရဘုရားရှေ့တော်၌ရက်နေကြသောအခါကိုယ်တိုင်မြင်သောအမှုရာတို့ကိုမမေ့မလျော့နောက်တစ်သက်လုံးနှလုံးသွင်းနိုင်မီအကြောင်းကိုယ်ကိုတတိပြုကြလော့ကိုယ်စိတ်နှလုံးကိုစူးစမ်း၍စောင့်ရှောက်ကြလော့ထိုရာတို့ကိုတားမြေတို့အားလဲတွင်တင်ကြလော့ထိုအခါထာဝရဘုရားကလူများတို့ကိုငှက်ထံမှစုဝေးစေလော့သူတို့သည်မြေကြီးပေါ်မှာအသက်ရှင်သမျှသောကာလပတ်လုံးငါကိုကြောက်ရွံ့၍သားမြေတို့အားတွင်တင်စေခြင်းကငါစကားကိုကြားစေမိဟုငါအာမိန်တော်မူသည့်အတိုင်းသူတို့သည်အနီးတော်သို့ချင်းကပ်၍တောင်ချင်ရင်း၌ရပ်နေကြ၏တောင်ထိပ်သည့်မိုးသိမ်းမိုးကောင်းကင်အလယ်၌မီးလောင်လက်မဲသောအဆင်းမိုးသိမ်းတက်ထူထပ်သောမောင်မိုက်နှင့်ပြည်စုံလေ၏ထာဝရဘုရားသည်လည်းမီးထဲကသင်တို့အားမိန့်မြတ်တော်မူ၏သင်တို့သည်တတန်တော်ကိုမမြင်ရပြီးစကားတော်အတန်ကိုသာကြားရကြ၏သင်တို့ကျင့်စရာဖို့မှားထားတော်မူသောပရိညာတရားသည်ဟုသောပညာတော်ဆယ်ပါးတော်ကိုမိမ့်မြလက်ကြောက်ပြားနှင့်ပြားပေါ်မှရေးထားတော်မူ၏သင်တို့သည်တွား၍ဝင်စားသောပြည်ကျင့်စရာဖို့သင်တို့အားငါတွင်သိရသောစီရင်ထုံးဖွဲ့ချက်တို့ကိုလည်းထိုအခါထာဝရဘုရားသည်ငါအားမှားထားတော်မူ၏ဟောရအရ၌သာဝရဖျားသည်မိထဲကသင်တို့အားမိတ်မြတ်တော်မူသောအခါမိသည်အစင်းတရံကိုမျှမမြင်ရသည်ဖြစ်၍နောက်တစ်ဖန်သင်တို့သည်လူယောက်ျားလူမိန်းမတတန်းမြေကြီးပေါ်မှရှိသောတရိษံတတန်းမိုးကောင်းကင်၌ပြန်သက်သောငှက်တတန်းမြေပေါ်မှသွားသက်သောတောတရိษံတတန်းမြေနေရရ၌နေသောငါးတတန်းရှိသောရုပ်သူကိုသင်တို့သည်ဖောက်ပြန်၍ကိုယ့်အဖို့မလုပ်ရမီအကြောင်းမိုးကောင်းကင်ကိုမျှော်ကြည့်၍နေလကျေများသည်ဟုသောမိုးကောင်းကင်သစာရှိသမျှတို့ကိုမြင်သောအခါသင်တို့၏ဘုရားသခင်ထာဝရဘုရားသည်မိုးကောင်းကင်အောက်၌ရှိသမျှသောလူမျိုးတို့အားဝေငှပေးကမ်းတော်မူသောထိုသစာတို့ကိုဝတ်ပြုကိုးကွယ်စေခြင်းဟာသူတစ်ပါးတို့သည်တွေးဆောင်၍မရနိုင်မီအကြောင်းကိုယ်ကိုယ်သတိပြုကြလော့သင်တို့သည်ယနေ့၌ဖြစ်တကယ်သို့ထာဝရဘုရားအမွေခံတော်မူသောလူမျိုးဖြစ်စေခြင်းဟာသင်တို့ကိုအေဂုတုပြည်တန်မီဖို့ထဲကနှုတ်၍ယူဆောင်တော်မူပြီးထိုမှသာထာဝရဘုရားသည်သင်တို့အတွက်ငါကိုအမျက်တော်ထွက်၍ငါသည်ကြော်ရမျက်တစ်ဖက်သို့မကူးရမီအကြောင်းနှင့်သင်တို့၏ဘုရားသခင်ထာဝရဘုရားသည်သင်တို့အမွေခံစရာဖို့ပေးတော်မူသောထိုပြည်မျက်တို့မဝင်စားရမီအကြောင်းကြိမ်းဆိုတော်မူပြီးတို့ဖြစ်၍ဤပြည်၌ငါတည်ရမည်ကြော်ရမျက်ကိုမကူးရသင်တို့သည်ကူး၍ထိုကောင်းမွန်သောပြည်ကိုဝင်စားကြလိမ့်မည်သူ၏ဘုရားသခင်ထာဝရဘုရားသည်သင်တို့၌ထားတော်မူသောပရိညာတရားကိုမေ့လျော့၍သင်တို့ဘုရားသခင်ထာဝရဘုရားမြတ်တားတော်မူသောအရာတို့၏တတန်ရှိသောရုပ်တုကိုမလုပ်ရမီအကြောင်းကိုယ့်ကိုယ်တတိပြုကြလော့အကြောင်းမူကားသင်တို့၏ဘုရားသခင်ထာဝရဘုရားသည်လောင်တော်မီအပြစ်ရှိသည်ဟုယုံလွယ်သောဘုရားဖြစ်တော်မူ၏သင်တို့သည်သားမြေတို့ကိုဖွားမြင်၍ထိုပြည်၌ကြာမြင့်စွာနေပြီးမှ
တပန်းဖောက်ပြန်သဖြင့်တတန်းသုံးတစ်ခုရှိသောရုပ်တုကိုလှုပ်၍သင်တို့၏ဘုရားသခင်ထာဝရဘုရားအမျက်တော်ကိုနိုးစော်ခြင်းကရှေ့တော်နှင့်တူစရက်ကိုပြုကြလေ။ကောင်းကင်မြေကြီးကိုသင်တို့တစ်ဖက်၌ယနေ့ငါးတိုင်းတည်တည်ကသင်တို့သည်ကြော်ရာမြစ်ကိုကူး၍ဝင်စားသောပြည်၌မကြာမမြင့်မီဆက်ဆက်ပျောက်ပြဲရကြလိမ့်မည်။ထိုပြည်၌တာရှိစွာအသက်မရှင်ရာရှင်ရှင်ပျက်စီးခြင်းတို့ရောက်ရကြလိမ့်မည်။သာဝရပြားသည်လည်းသင်တို့ကိုတပါအမျိုးသားတို့တွင်အရရက်ကွဲပြားစီ၍နင်းထုတ်တော်မသောသာသနာ့ဘလူတို့တွင်သင်တို့သည်နေနေကြံကြွေးရကြလိမ့်မည်။ထိုရက်တို့၌လူလက်ဖြစ်လို့၍မမြင်နိုင်မကြားနိုင်မစားနိုင်မနမ်းနိုင်သောတစ်သားဖျားကြောက်ဖျားတို့ကိုသင်တို့သည်ဝတ်ပြုရကြလိမ့်မည်။သို့တော်လည်းထိုရက်တို့၌သင်တို့၏ဘုရားသခင်သာဝရပြားကိုတပန့်ရှာလိုသောငါစိတ်နှလုံးအကျွေးမဲ့ရှာလင်းတွေ့ရကြလိမ့်မည်။သူတို့ဒီနောင်ကာလ၌ဒုက္ခဆင်းရဲကိုခံရ၍ဤအမှုအလုံးစုံတို့နှင့်တွေ့ကြုံသောအခါသူတို့ဘုရားသခင်ထာဝရဘုရားထံတော်သို့ပြန်လာ၍စကားတော်ကိုနားထောင်လင်းသူတို့ဘုရားသခင်ထာဝရဘုရားသည်တနာတတော်ဘုရားဖြစ်တော်မူသောကြောင့်သူတို့ကိုစွန့်ဖြင့်ဖြတ်စီတော်မူမူသူတို့ဘိုးဘီတို့အားကျိန်ဆူတော်မူသောပြိညာတရားကိုမိရတော်မူမူဘုရားသခင်၏မြေကြီးပေါ်မှလူကိုဖန်ဆင်းတော်မူသောနေ့မှစ၍သင်တို့မဖြစ်မီလွန်လေပြီးသောကာလပတ်လုံးမိုးကောင်းကင်တစ်ဖက်မှတစ်ဖက်တိုင်အောင်မေးမြကြလော။ဤမြလောက်ကြီးသောအမှုဖြစ်ဖူးသလား။ဤကဲ့သို့သောအမှု၏သတင်းကိုကြားဖူးသလား။ဘုရားသခင်သည်မိထဲကမိတ်မြတ်တော်မူတန်ကိုသင်တို့သည်ကြားကြဲ့သို့အခြားလူမျိုးသည်ကြား၍အသက်ချမ်းသာရဖူးသလား။သင်တို့၏ဘုရားသခင်ထာဝရဘုရားသည်အေဂုတုပြည်မှသင်တို့မျက်မှောက်၌ပြုတော်မူသည်ကဲ့သို့စုံစမ်းခြင်းနမိတ်လက္ခဏာနှင့်အံပွေသောအမှုတော်ကိုပြခြင်းစစ်မှုကိုရောက်စေခြင်းအာကြီးသောလက်ယုံတော်ကိုဆန့်ခြင်းကြောင်းမဲ့ပွေသောယူပါယုံတို့ကိုပြခြင်းအပြင်အခြားသဘာသောဖျားသည်တွား၍လူတစ်မျိုးထက်ကတစ်မျိုးကိုမိမိအဖို့နှုတ်ယူဖူးသလားသာဝရဖျားသည်ဖျားသခင်ဖြစ်တော်မူကြောင်းကို၎င်းကိုရောတပါကိုရောမှတပါအခြားသောဖျားမရှိကြောင်းကို၎င်းသင်တို့သိစေခြင်းကထိုအချင်းရာတို့ကိုသင်တို့အားပြတော်မူပြီသင်တို့ကိုတွင်တွင်၍ကောင်းကင်ထဲကစကားတော်တန်ကိုကြားစီတော်မူပြီးမြေကြီးပေါ်မှကြီးစွာသောမီးတော်ကိုလည်းပြတော်မူ၍သင်တို့သည်မီးထဲကစကားတန်တော်ကိုကြားရကြပြီးသင်တို့ပိုးပင်များကိုချစ်တော်မူသောကြောင့်သူတို့အမျိုးအနွယ်ကိုရွေးကောက်တော်မူပြီးသင်တို့ထက်အားကြီး၍များပြားသောလူမျိုးတို့ကိုသင်တို့ရှေ့မှနှင်ထုတ်တော်မူ၍ယင်းနေပင်ဖြစ်တဲ့ကဲ့သို့သင်တို့တို့မြေထဲတို့သင်တို့တွင်း၍အမွေခံစေခြင်းကမဟာတကိုးတော်အပြင်အေဂုတ်တူပြည်မှရှေ့တော်၌နှုတ်ဆောင်တော်မူပြီးတို့ဖြစ်၍ထာဝရဘုရားသည်အထက်မိုးကောင်းကင်ပေါ်အောက်ရမြေကြီးပေါ်ဘုရားသခင်ဖြစ်တော်မူကြောင်းကို၎င်းအခြားတပါသောဘုရားမရှိကြောင်းကို၎င်းယင်းနှင့်သိမှတ်၍နှလုံးသွင်းမိကြလော့သင်တို့နှင့်တကွတားမြေတို့သည်ချမ်းသာရခြင်းက၎င်းသင်တို့၏ဘုရားသခင်ထာဝရဘုရားပေးတော်မူသောပြည်၌အသက်သာရှိစေခြင်းက၎င်းယနေ့ငါဆင့်ဆူမှားထားသောပညာတရားတော်တို့ကိုစောင့်ရှောက်ရကြမည်ဟုမောရှေသည်ဟောပြောလေ၏ထိုအခါအိမ်ဤချင်းကိုအညှိုးမထားဘဲအမှတ်တမဲ့တတ်မိတော်သူသည်ပြေး၍အသက်ချမ်းသာရသောမြို့သုံးမြို့တို့ကိုကြော်ရာမြင့်အရှိနေထွက်ရဘက်၌မောရှေသည်ခွဲထားလေ၏ထိုမျိုးတို့၏အမိကရူဘင်အမျိုးနေရာ၌တောလွန်ပြင်ဘေဇာမျိုးကအမျိုးသားနေရာကိလက်ပြိ၌ယာမုံမျိုးမနာရှိမျိုးသားနေရာပါရှံပြိ၌ကောလံမျိုးသည်ဤ၍ကမောရှိသည့်ဣသရေလအမျိုးသားတို့၌ထားသောတရားသူတို့သည်အေဂုတုပြည်မှထွက်သောနောက်ဟေရှဘုံမျိုးနေအာမောရိရှင်ဘရင်ရှိဟုဤနိုင်ငံအတွင်ကြော်ရာမြစ်အရှိဖက်ပေပီကုယမြို့တစ်ဖက်၌ရှိသောခြိုင်တွင်မောရှိဟောပြောသောတက်တည်စကားစီရင်ထုံးဖွဲ့သောစကားသည်မောရှိနှင့်ဣသရီလအမျိုးသားတို့သည်အေဂုတုပြည်မှထွက်ကြသောနောက်ထိုရှင်ဘရင်နှင့်ပါရှန်ရှင်ဘရင်ဩဂတိဟုသောဂျော်ရာမြစ်အရှိအနေထွက်ရာပင်၌နေသောအာမောရိရှင်ဘရင်နှင့်ပါကိုလှုပ်ကြံ၍သူတို့ပြည်ကိုအာနုံမျက်နှာမှရှိသောအာယောမြို့မှဆ၍ဟေရမုန်တောင်တီးဟုသောစီအုံတောင်တိုင်အောင်၎င်းဂျော်ရမ်မြစ်အရှိဖက်လွန်ပြင်းနှင့်တကွလွန်ပြင်းနှင့်ဆိုင်သောအိုင်နာအာဇုတ်ပိဒကာမြို့တိုင်အောင်၎င်းသိမ်းယူကြ၏တုတ်တန်ကျန်အခန်းကြီး1ပညာတရားနိဥပရေဒတရားကိုသိ၍ညာနှင့်ရှင်သောစကားကိုနားလည်မိအကြောင်းပ
Pinya don din chin, Piamas wa chin chin, the other piens yin chin. Lilus wa song pia chin, a muyan, a le jammy a jaw. My dodo di ling my lubio di pinya, the tinny piso me a jaw. Dawi daro pito, idrila, shimbi and sholomon si and all, totan zaga homoga. Pinya shido do di not home the pip pinya at that do voyalimi. Nyan gong do di totan zaga a net thick pegon lagao. Pinya she hobby you net nedo sagaru gulaga. Nale do nick the yisia pito yalimi. Tara piago chow yon do the body. Pinya e cho cha pi lumido di pinyane ubri dago mate meme in puta jayi. Nada by nu ubri dago natalo. Ami diago lema bene. Tony ubri da the yaru di thing e gong re ten de do uye. De lebin a payito le sway pijali me. Nada lusuru di thing would do it soundly wem cane. Drugangarun head to lilo. Do dego ta. And Tong has some jazzo, a chini appeared Lodo to do go chow young jazzo. Then I do send or drugado to go long ballet, a tession lashido, told Rugo, Marna Nanga Mutagado, Mujazo, a poor title panda, a mumu go to you, Luyudo, Osane, Naro Ingo, Pizzi Jami, Narone Pompolo, Yado Osago, and Yimia, Pine Jazzo who sold all in Nada, Drone to Malaine, Drutado Lango Shamlo. A jamu ga turu chiri tu zai piu ya do piu lu ate go ta ching a lim ya yi a gen zin sing nyam nyam mao nai pa guan go pian ta li a jamu miao ya lu su ro di go a tui go ton an dong ha sang yu go ate go ta an dong ha chao miao ta cha yi ma di ya do si ba go sha do do a pao no di tu do do a ju kan ya yu tu si ba di mi mi a shi ate go ta ta yi Penya di Piema Jui Joy, Lanky Ron and Mimi Zagatango Sundai, Luciwea Unha Lagong, Mute Gawarun Halagong, Mute Ten Halagong call you Musu Dosagahumuga, O Lumido, Deno di Mito Chingu Natale, Kaye Dodru di Kaye Chin and Mulole, Mike Medo Dru di Penya Attaku Mule, Bemia Galabalo Nija Limini. Nazoma does a gago not on you, Pionle Jalo. Now when you go to no bottle, not to allow you. Now eat cigar and net a thick bagel. Now nalle zimmy. Now they call you to no the yam bedo janaga. Now let go say you bedo yama matto janaga. Now three beach and shit me are good to no the bay. Now so mother's a god the Congo. Now ma can be neat or janaga. To no the be upane to jan doca. Nga yemi, chome bwedo a muyo doka, nga pye yumi. Deno chome bwedo a moody totem patient and muke to the gong. Deno bjasichi a moody lapian mountain get to the gong. Yola, you deno the singer jay. Bubanchin a twijon doka, to a moo yaw dodrudi. Nago kodole ngamatu, nago juza you shadole matuyaja. A jamuga drudi pinya attago mojai. Tara Piago joined the Bogo Lum Shija, Nadri Beijingo a lane Namakanja, not so much in Shi the Miago, Mate Mammy Pujai, Tojan Drudi, Go Jinchi, a Jew a Pigo Sadu, Go Jando, a Jano de Wajalimi, Nyandi Dodru di Landway the Pi at the Song Dajai, My Dodru di the D Little Apian Piaci Jando Yavdajai, Nazagago Natang Dod Dumuga, Long Chongzuan, the Yu Bego Majawe, Nyan Wulimi. According to Ora Song, Brahma Song Kanji Go Nabolu di Jo Maho, Lulu Pitti Maholo, the man of Pitti Maholo, Naro the King Yeshu Kriko, Miyabi Maholo, Deno di the King Payana, Nga Luto, a Lop Pitjadi Maholo, Nga di Chado Dru at the man of Pitole, Deno at the man of Manpi, Jamoganga di the man of Mandi Ho, Deno di the Bero Pito Apiangago, the Sikajai. Nga gu sisi mimiyan do dhru a nga a pipi a zaga hu mo ga Nga ru di sa do chin a kwe mishi da lo Gei pa ne ta khen piya yi ni miya ma sa yu Jun do ta ma no miya ge do nga ru di Te na sa ri le le di dwi Nima pi to ma ya pa zi chin ha a kwe mishi da lo Nga ne pa na ba ta A lo mo lo be ni ya do a kwe Ma shi hu so ya da lo A be do di gu si ye gu dong yu sim hu ta ya da ni A bedo di u yengo saipu yu a digo masabe niadani. A bedo di do tenglo yu dono go matombe niadani. Logi woha ara apianta ido nga sudalo. Pinya diadile ido bi maholo.
मोशे पिया चाजा न ला दीगा सबा ने तो नुआई छगो नगो मछो दी आहू लाई फ्याद खेदी नुआ गो दा पमा ना प्यू दो मुदलो तो मो गु चौदा इदो पिया टो मुदलो ले ठो दो दू दी म्यो ले ठो जी चिंगा लगाओ म्योले ले जबा ने दो दू दी म्यो लें दी टाई या जी चिंगा लगाओ गारू चौदा इदो चाजा लाई गारू दी तेनो ने तमा म्यूजी को साइक बीमा तेनो लौगी अति गु तौम सौली चेजू ची मिलो अच्छा दो दुरु दी तेनो ठमा ठो खुंगु या ले गारू दी ताई या थाई दी महोलो तो दोले ठो खुंगु गारू दी मतौम बे ख्रेटोई एवं गिले दिया गु सीधा छे अचाओ मशी जी जिंगा अयाया न ती खान जाई तमा के जा अमु गु सौयो तो दुरु दी पेमा नो गु अमी ब्यु ये साया दी गु लगाओ ये पूजो छे अमु गु सौयो तो दुरु दी ये ब्लिन ने ससन ये साया दी गु लगाओ तेनो मती जा दलो ठोनी दु एवं गिले दिया गु हो दो दुरु दी एवं गिले दिया गु अमी ब्यु असत मुया मी अचाओ तखें भ्याई पिन्या टो मु छेशी तो दोले ठो अखुन गु गा दी अले मतो तेनो दी गा आ ठो दु प्यु सि छिन गा ई सगा गु गा ये दी महो अचाओ मु गा गा वा ज्वा छिन अखुन गु तू दबा फ्यत सी दी थे गा ते दो ता यु गाओ ई गा दी एवं गिले दिया गु हो यों ता प्यु ले वा ज्वा छिन अचाओ मु सी दी अबे चौनी हु मुका महो बे मने नाय महो बे निले आ मंगला सि तो भी अमु रो गु अलो ल्यो सौ यो ले अचो सि को अलो गु न्यें सान यु सौ यो ले अया रो नाय खान था दो तु फि तो भी गा ई अचो गा अबे तो नी हु मुका एवं गिले तिया गु हो दो खा हो जिन ने सत सई दो अखुन गु म तों बे ले क्रिटो ई एवं गिले तिया गु ना दो दुरु दी अबे सि ये गु म्या म कों बे नी सि चिन गा प्यु लिंग गा नाय अचो सि गा दी बे तो ई चो म फ्यो दो ले ता यु म्या दो दुरु गु या छिन अलो गा लू दगा रो ई चों खान या ई युदा लू रो गु या छिन अलो गा युदा लू रो नाय युदा लू के तो फि पिया तिया गु को राई म सी गा दो ले पिया तिया गु सी गा दो दुरु गु या छिन अलो गा पिया तिया गु सी गा दो दुरु नाय पिया तिया गु चिन दो तु के तो फि भया तखिन श्वे रो नाय तिया मे मनी ख्रेटो ई तिया गु चिन दो तु फित दो ले पिया तिया मे दो दुरु गु या छिन अलो गा पिया तिया मे दो दुरु नाय पिया तिया मे दो तु के तो फि आने दो दुरु गु या छिन अलो गा आने दो दुरु नाय आने दो तु के तो फि अछो दो दुरु गु तसों तखु दो अमु या आ फि के दिन छिन अलो गा खत तैं दो दुरु नाय खत तैं दो या फि तेनो ने तु एवं गिले तिया गु सत सान छिन अलो गा एवं गिले तिया चाओ थो दो गा पियु ले छि मी दलिन नाय प्यान युए पिए जा दो तु अपाउ नु दी प्यान युए पिए जा दो ले तसों तियाव ती दा ले सुगु या मियो तेनो मति जा दलो सुगु या मी अचाओ पिए जा लो पोए नाय प्यान युए अछिन छिन टाइ दो तु मी दी गा अया या नाय तमे छिन गु छौ दी दाई थो दरो दी ညှो न पसी दा तो पान उये गु या छिन अलो गा पियु जा ई गा रो मु गा म ညှो न म पसी नाइ दो पान उये गु या छिन अलो गा पियु जा ई ထိုးကြောင့်ငါပြေသောအခါအမှတ်တမဲ့ပြည်သည်မဟုတ်လက်ပွေတက်သောအခါအာဃာတကောင်းကင်ကိုသာထိုး၍တက်သည်မဟုတ်ဒုသဘာကိုဆုံးမပြီးမှကိုယ်တိုင်ရှုံးတော်သူမဖြစ်ရမီအကြောင်းကိုကိုထိုး၍နှိပ်စက်လေရှိ၏